အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ KoSaw Photography YouTube channel ကနေကြိုဆိုပါရစေโอเคပါကျွန်တော်မက်ဆေ့များဒီနေ့ကျွန်တော် sharing လုပ်ပေးမယ့်သင်ခန်းစာကတော့အလွယ်ကူဆုံးနဲ့အမြန်ဆုံး background ပြောင်းလဲနည်းစနစ်တွေတစ်ခုပဲဖြစ်ပါတယ်โอเคပါခင်ဗျာကျွန်တော် background ပြောင်းမှာဖြစ်တဲ့ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ဒီမှာရှိရဲ့လူပုံကိုကျွန်တော် selection မှတ်လိုက်အောင်selection မှတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ Photoshop မှာပြ selection မှတ်တဲ့ tool တွေအများကြီးရှိခင်ဗျာအထက်ကမှာအလွယ်ကူဆုံးနဲ့အမြန်ဆုံး tool ဖြစ်တဲ့ Cut Selection tool ကိုကျွန်တော်ရွေးချယ်ပေးမှာဖြစ်ပါတယ် Cut Selection tool ကိုရွေးချယ်ပြီးပြီဆိုလို့ရှိရင်တော့ Cut Selection tool ရဲ့ option bar မှာကျွန်တော်တို့ select subject ဆိုတဲ့ကျွန်တော်ရွေးချယ်ပေးလိုက်မယ်နော် select subject ကို check ကလေးလက်ပြီးဆိုတာနဲ့ကျွန်တော်တို့လူပုံကို select မှတ်ထားတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်ဒီမှာကျွန်တော်လူပုံကိုအနီးကဆွဲကြည့်ရချိန်မှာတချို့နေရာလေးမှာ selection လေးတွေကကြံခဲ့အဖြူလေးတွေ့ရမှာဖြစ်ပါတယ်ဒါ selection လေးဖြစ်ဖို့လိုအပ်တယ်ခင်ဗျဒီနေရာလေးကိုကျွန်တော်ဒီနေရာလေးတွေကို selection ဖြစ်မှာဖြစ်တဲ့အတွက် select တွေက edit and comment မှုတစ်ချက်ဝင်လိုက်မယ်နော်ဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအဖြူ background အဖြူဖြစ်နေတဲ့နေရာလေးတွေကို selection ဖြစ်ပြောင်းဖို့အတွက် brush tool ကိုရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော် brush tool ကိုရွေးချယ်ပြီးပြီဆိုလို့ရှိရင်တော့ brush tool နဲ့နေပြီးတော့ကျွန်တော်ဒီမှာအဖြူလေးကိုအသေးစိတ်လိုက်ပြီးတော့ကျွန်တော်မှတ်ပေးရမှာဖြစ်ပါတယ်အဖြူလေးကိုကျွန်တော်ဖြောက်ပေးမယ်စပင်းနာမနေချင်နေသေးတယ်ကျွန်တော်လိုအပ်တဲ့ selection တွေကိုကျွန်တော်ဖြည့်ပြီးပြီဆိုတာနဲ့ကျွန်တော် select တွေက edit and comment မှုကိုတစ်ချက်ပြန်နှိပ်ပြီးတော့ comment မှုထဲကနေကျွန်တော်ပြန်ထွက်လိုက်မယ်နော်အခုကျွန်တော်လူပုံကို selection ရပြီဆိုတော့ Eko ဆိုနဲ့အမြန်ဆုံး background ပြောင်းလို့ရပါပြီခင်ဗျာကျွန်တော် background ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော် layer box တွေကနေပြီးတော့အောက်မှာ layer ဆိုပြီးရှိတယ်ခင်ဗျာ adjustment layer ကိုတစ်ချက်နဲ့ click နဲ့ပြီးတော့အပေါ်ဆုံးက solid color ကိုကျွန်တော်တို့ရွေးချယ်ပေးရမှာဖြစ်ပါတယ် solid color ကိုရွေးချယ်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ color ရဲ့ slider လေးကိုရွေးပြီးတော့ကျွန်တော်တို့လိုချင်တဲ့ color ကိုပြန်ပြောင်းလို့ရတယ်ရွှေ့လို့ရတယ်ပြီးတော့ဒီ set one အဝိုင်းလေးရတော့ကျွန်တော်တို့ color အနုရင်းကိုကျွန်တော်တို့ရွေးချယ်လို့ရတယ်ခင်ဗျဒီဘက် slider လေးကတော့ကျွန်တော်တို့ color အရောင်ကြိုက်တဲ့ color ကိုကျွန်တော်တို့ရွေးလို့ရတယ်ဒီဘက် set one လေးကတော့ကျွန်တော်တို့ color အနုရင်းကိုရွေးချယ်ပေးလို့ရပါတယ်စိတ်ကြိုက် background color ရွေးချယ်ပြီးပြီဆိုလို့ရှိရင်တော့ဒီက mask တမ်းလေးကိုတစ်ချက်ထောက်လိုက်မယ်ဗျပြီးလို့ရှိရင်ကျွန်တော်တို့ကအခုဒီမှာကကျွန်တော်တို့က background color ပြောင်းပါခင်ဗျအမြန်ဆုံး background color ပြောင်းမှာဒါပေမဲ့အခုကလူပုံမှာ color မှတ်ပြီးသားဖြစ်နေကြကြောင်းမလို့ကျွန်တော်တို့ထဲက property ကိုတစ်ချက်ထောက်ပြီးတော့ကျွန်တော်တို့ဒီမှာ layer mask ရဲ့ property ကိုတစ်ချက်ထောက်ပြီးတော့ကျွန်တော် emboss ကိုပြင်နှိပ်ပြရဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ background ပြောင်းထားပြီးသားဖြစ်တော့တာတွေ့ရမှာဖြစ်ပါတယ်ကျွန်တော်ဒီ box လေးပြန်ပိတ်လိုက်မယ်နော်အဲ့လိုပြောင်းလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့အနီးက switch လိုက်ရှင်ဒီနေရာလေးတွေများကျွန်တော်တို့ဒီမှာ background မှာအရန်တိတာလွန်နေတယ်ပြီးဒီမှာလူပုံကဘယ်လိုပြောရမလဲ background လို့လည်းတစ်ထပ်တင်ဖြစ်ပြီးလူပုံကကြွအရန်ကြွပြီးတော့ background ပြောင်းတော့အရန်တိတာနေတယ် okay အဲ့ဆိုကျွန်တော်တို့ background ပြောင်းတော့အရန်မတိတာအောင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ layer ရဲ့ blending option ထဲကနေပြီးတော့ကျွန်တော်တို့ multiply ကိုရွေးချယ်ပြရဖြစ်ပါတယ်ကျွန်တော် multiply ကိုရွေးချယ်ပြီးဆိုလို့ရှိရင်တော့ကျွန်တော်ဒီမှာကျွန်တော် message မြတ်ဒီပုံမှာကျွန်တော်ဒီမှာလူပုံရဲ့သူ့ original background layer ရဲ့ shadow လေးတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကအလွယ်ကူဆုံးနဲ့အမြန်ဆုံး background ပြောင်းလို့ရပါပြီ layer thumbnail ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့တခြား color လေးတွေပြောင်းကြည့်လို့ရတယ်ခင်ဗျာနော်အဲ့ဆိုလို့ရှိရင်အခုဆိုလို့ရှိရင်ကျွန်တော်အလွယ်ကူဆုံးနဲ့အမြန်ဆုံး background ပြောင်းတဲ့နည်းစနစ်ဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုအစားနဲ့အဆုံးထိကြည့်ရှုပေးတဲ့ကျွန်တော်မိတ်ဆွေများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ